ဒီနေ့ကျင်းပါတဲ့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်မန္တလေးရဲ့စလေးချိန်မြောက်ပကြီးပပုလက်ရမှုပြဝန်းနဲ့ဂီတသဘင်စင်တင်တင်ဆက်ဖွဲ့အခမ်းအနားတို့ကြွားရောက်ချင်းမြင်ပေးပါတော့သာသနာရေးနေ့ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူရဦးအောင်ကိုနေစနီမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဒေါက်တာစုံမြင့်မောင်နေစနီမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့
ကျွန်တော်တို့ရဲ့ရိုးရာသူရိယာကိုပြပါဆိုရင်မြမဆိုင်ဝိုင်းကြီးကိုပြင်းမြင်မိမှာအမှန်ပါပဲရှင်။ Indre Gondre Abiwa Zone, Ajije Kana Zono, Turiya Dukule, Piparishi, Sasai, Anyei Sai, Bala Sai, Yukte Sai, Nasai, Asashi Vidomale, Nima Sai Wanji Gora Atika Tabi, Timo Pyobi Ketarabe, Piparishi, Anyei Ma Shin, Samate, Yukte Yan Shao, Sabon Tao Sura Lube, Ashin Baba Dima, Anyei Yara Polema Washi, Aladu, Sabu Diyadrenle, တိုင်ထိုးဒီဆိုဒီမှာလွန်စွာအရေးပါလာပါတယ်ရှင်အထက်မှာဆင့်လိုက်တဲ့စာပါအတိုင်းအောက်ဆိုင်ကစီလျော်အောင်ပန့်ဖို့တိခတ်ပေးရတာပဲဖြစ်ပါတယ်ရှင်ဟုတ်ပါတယ်ခင်ဗျာအမြင့်သဖြင့်မဟာစင်တော်ကြီးလို့ခေါ်တဲ့ရုပ်သေးကားပြဖြောဖြေးတင်ဆက်တဲ့အခါမှာလဲလက်တန်းနောက်ကနေ၍ရှောက်ခါရှောက်ခါကျိုးဆွဲယူဆွေရတဲ့အတွက်ရုပ်သေးသမားလာရင်အဟုတ်ရှိစကားပါရပါတယ်အဆောင်ဟိုးလို့ခေ
ကိုကထောက်ထားနေပုံနိုင်ခိုင်းစုံနိုင်မှာပဲဖြစ်ပါတယ်ခင်ဗျာရှင်ယုံမြမစင်လာရနန်းသုံးခံဆိုင်ရာဆိုရင်ဝဲရံတစ်ဖက်တွဲကရှင်လို့ဖြောပြတင်ဆက်ကြရပါတယ်စင်တော်မဟာရဲ့ဤထုံးစနစ်မှန်စွာတီးလုံးအစ်ထန်တရားမှာစခဲ့တဲ့ဒီအစင်လာကိုကဘာမမြမရဲ့လို့အမျိုးကုန်တက်စီမဲ့မျိုးဆက်တဲ့အလင်္ကာပန်းတွေကအစင်ထောက်ရလမ်းဆန်းစွာဖြောပြတင်ဆက်လို့ပြလိုက်ချင်တာကတော့ အမနီအမြမတွေ့အရာခိုင်းကျင်တာရှေးအမှန်တရားလာနိုင်မရှင်တာတဲ့တေးတံဝိပြဆိုင်မင်္ဂလာအစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျာအဲ့ဒါတော့ကြည့်မြခင်ဗျာရှုမြင်ခန်းစားနားတော်တာပန်းစင်တော်မူကြပါစို့လားခင်ဗျာအမျိုးသားရင်ကြည့်မှုနဲ့အနုပညာတတ်ကတို့ရဲ့ အလင်္ကာအလှပန်းတွေဟာဖြင့်အစင်ထောက်ရလမ်းဆန်းလို့နေခဲ့ပါပြီလမ်းဆန်းလို့နေခဲ့ပါပြီရှင်စာပေပကြီးပပုတပင်ဂီတအစင်ကြီးမြလို့အဟုတ်တမင်ပြောကြတာကရုပ်ရှင်နဲ့ပြသက်ရဲ့အခြေခံပြည်တန်နဲ့ဗရမ्या အစ်ရတနာကျောင်းလင်ခါပြောရရင်တောက်တချင်တို့ယခုခန်းစားနားဆင်ရတဲ့ဘုံမီတာကိုဂုံတီကမချဲ့တော့ပါဘူးမချဲ့တော့ပါဘူးယုံကြည်စွာပြိပတ်ရှိမှလက်အရောက်အချောက်အချားတွေနဲ့တကယ်အရောက်
ဒီစက်ခံမယ်အေးအေးဖြိုးလို့လှုပ်ဝဲဆိုင်ကလည်းတစ်ဖက်ဝဲရနှစ်ဖက်တွဲကရှက်လို့အသေးထက်မှာမော်ဝန်းတင်လိုက်ချင်တာကဝလာတိုင်းတစ်ခွင်ကဗလာဆိုင်နမည်ဆိုတာဒီလိုစ ကြင်စရာမူရှိတာပြရရင်ငါပြင်စာတူရိရပါပဲကြည်ကျူတေးလေလက်ခုန်နဲ့ဖွဲ့သေးတဲ့ဂီတမှုပီတာကြီးမြအတူအရှိပိုင်းဖြတ်တဲ့အစင်လာကိုစိုင်းရွယ်အင်္ဂါလို့ခေါ်ကြပါသေးမျောတာကငေးလို့နားစင်တဲ့အများပြိတ်တဲ့ဒီလိုနားတစ်စိတ်ခက်လို့ပြေတော်မူလိုက်ပါအောင်ခမရ Thank you.
Yago, Same Manza, Dog Wazidamo, Mahagita, Sure, Binsi Jihadi, Kaika with Nigababi, we salon Nigababi, she? Brida Mizora, so you stand on Lomoko Mabu, okay? Ungana Julo Lemapuebiazine, Gondaba to the Namashi Sainango, Kabada Rati Boye, Ape Yoye, Blagazanilo, Philippa, oh shit. ตองไหนแลสันตะกุไม่ถั่วตองไหนแลอมุติไม่ใช่นั่นน่ะผู่กระแม่จ่อเลยยะนั่นน่ะมวยเปลี่ยนลงนี่บาดะเละ ສະບາກ້ອງມາກ້ອງຍ້ອງມາຕິပါແດ່ສາຍກ້ອງມາກ້ອງກໍຍ້ອງຈີມາຕິມາເຮ້ເຮຍ້ອງບໍ່ຢາກເລີຍເພິດດາໂລໄນງານມາປຽດຊີຍ້ອງຫຍັງພັ້ນແຮງມາບໍອີ່ຫຼຸດເດຫຼຸດເດຫາລະ 6 ດິນຕື່ດໍມາແບບເອົາດາບໍຊິຈິດລົງມາມາບໍຈິມາລະຍ້ອງຕາວຕາວຊື່ລົງເງິນສອງດາວຈောက်ລະແດ່ຄັ້ງມາບໍ່ເລັດຫຽນອອງລຸຍິນຈິມຸຍຕະມີບິວລິນເອພິໂຍຍິ ကောင်းကနုစောင်းတော့ပိုက်အလောင်းတော့ကြိုက်တဲ့ပပဝလီခ่ายရပလီချိုတကအမြတ်ဂုံတက်စရာပမာမချောတော့ပါဘူးရွာစားရဲ့စုံလက်ပလာကစားတာဆိုတာဒီလိုပြလိုက်ပါဦးခမ
ကိုနိုကိုစင်လာခမညာရခုတင်ဆက်မှာကတော့မင်းမျိုးဗလာကြော်သူဝဲရရွာသားကြီးစိန်ပေတာရဲ့ဝါသနာပါကြီးဆိုတဲ့မြင်ဆိုင်တန်တင်တေးလာရွေးပြမဲ့အစီအစဉ်လေးဖြစ်ပါတယ်မမခမညာမျိုးသက်တင်လူငယ်ဆိုင်စရာလေးများဖြစ်ကြတယ်မောင်အောင်မင်းသိမ့်နဲ့မအေးဖြိုးတို့ဂီတမောင်နှမတို့ဆရာဦးစိုးတင်လင်ကပန့်တကူလက်လက်တင်ချလို့ပေးခဲ့ပါတယ်တင်ဆရာတို့ရဲ့ပညာမွေးကိုရင်စွာမသွေမြေကတ်တို့အတုံးတော်
Wanana Bai Santai Mira Soye Matimane Yuega Kaula Tumo Saitai Mina Mano Haria Shuinga Pianga Tire Tuye Saimira Tanyuli Tidak deh, saya ambil aja musnah binyago. Aduh, cikin suatu tidak jawab ya sih lah. Sih.